မင်္ဂလာပါရုပ်ရှင် channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ပရိသတ်တို့အတွက်ဟောက်ကောင်တိုင်းပညာဟာတအရှင်ကားလေးဖြစ်တဲ့ Snake in the Eagle Shadow ဆိုတဲ့စကားကောင်းလေးကိုတင်ဆက်ပေးသွားမှာပါလွန်ခဲ့တဲ့နှစ်ပေါင်း100တုန်းကမွေတိုင်းဆရာနဲ့လေယုံတိုင်းဆရာနှစ်ယောက်ဟာတိုက်ခိုက်နေခဲ့ကြပါတယ်လေယုံတိုင်းဆရာဟာမွေတိုင်းဆရာသမားအားလုံးကိုတပ်ပစ်ပြီးမွေတိုင်းပညာကိုပါဖယ်ရှားဖို့ကြိုးစားနေခဲ့ကြတာပါအဲဒီနောက်မှာတော့နောက်ဆုံးတယောက်ပဲကျန်တဲ့မွေတိုင်းအဖွဲ့ဝင်တယောက်နဲ့လေယုံတိုင်းပညာရှင်ရှန်ကွမ်းတို့ဟာစိန်ခေါ်တိုက်ခိုက်ခဲ့ကြပါတယ်။ဟုတ်ပါတယ်။လေယုံတိုင်းပညာရှင်ဟာမွေတိုင်းပညာရှင်ထက်စွမ်းအားကြီးမာတယ်ဆိုတာထင်ရှားပါတယ်။ရှန်ကွမ်းကသူ့ရဲ့ပြိုင်ဘက်ကိုတပ်ပစ်ခဲ့ပြီးမွေတိုင်းလောကဟာလည်းအဆုံးသတ်သွားခဲ့ပါတယ်။ဒါပေမဲ့လည်းအဲဒီနောက်ပိုင်းလို့ခေါ်တဲ့မွေတိုင်းပညာရှင်ကြီးတယောက်အသက်ရှင်နေပါသေးတယ်။ရှန်ကွမ်းဟာသူ့ရဲ့ပြိုင်ဘက်တွေကိုတပ်ပစ်ကနောက်ဆုံးကြံခဲ့တဲ့တယောက်ကိုလည်းရှာဖွေပြီးတပ်ဖို့ကြံစီခဲ့ပါတယ်။ဖိုင်ဟာကောင်းကောက်စရာမရှိအောင်အရန်ကိုဆင်းရဲတဲ့သူတယောက်ပါတနေ့မှာတော့ဖိုင်ဟာကြိုးတချောင်းထဲပေါ်မှာအိတ်နေတော့လူတယောက်တကားကိုဝုန်းကနေဖွင့်ပြီးဝင်လာခဲ့ပါတယ်အဲ့ဒါကတော့အိမ်ပိုင်ရှင်ဖြစ်ပြီးဖိုင်ဟာအိမ်လာစားမပြီးနိုင်လို့အိမ်ဘောကနေအတင်းနှင်ချနေခဲ့တာပါတိန်လုံးကိုပတ်စံတွေမှွေနှောက်ရှာပြီးမဲ့မွေတွေကိုသာတွေးခဲ့ရပါတယ်အိမ်ပိုင်ရှင်ဟာပွဲပြန့်နေတော့ဖိုင်ဟာသူ့ရဲ့ဆံအုပ်နဲ့တူကိုယူပြီးထွက်သွားခဲ့ပါတယ်အဖွဲဝင်တွေဒီအချိန်ရောက်လာပြီးသူ့ကိုတိုက်ခတ်တာကြောင့်တူတစုံကိုသာအသုံးပြုပြီးခုခံနိုင်ခဲ့ပါတယ်သူရဲ့ပြိုင်ဘက်တွေဟာဓာရီနဲ့အတုံးပြုခဲ့ပြီးမဲ့ဖိုင်ရဲ့သူပညာတိုင်းဟာလည်းသူတို့ထက်စွာပိုပြီးကြီးမားနေခဲ့ပါတယ်။အဖွဲတွေကတယောက်ကဖိုင်နောက်ကိုလိုက်ဖို့စူးစမ်းနေလေယုံတိုင်းအဖွဲဝင်ဆူရှန်နဲ့ဝင်ပြီးတိုက်မိခဲ့ပါတယ်။အဲဒီနောက်မှာတော့ဖိုင်ကိုလိုက်ဖမ်းဖို့စူးစမ်းနေတယ်ဆိုတဲ့အကြောင်းပြောတော့ဆူရှန်ကဖိုင်ကမွေတိုင်းပညာရှင်ဆိုတာသိခဲ့ရပါတယ်။အဓိကဇက်ကောင်ကိုမိတ်ဆက်ပေးရမယ်ဆိုရင်တော့ရှန်ဖူပါ။ရှန်ဖူဟာကွန်ဖူဆီယားလီရဲ့မွေစားခြင်းခံထားရတဲ့သူတယောက်ပါ။လီဟာဘာမှမသိတဲ့ចောင်းသားတွေကလိန်ညာအချိုးမြထုတ်နေတာဖြစ်ပြီးရှန်ဖူကိုလည်းမကြာခဏရိုက်နေလေရှိကတန်ရှင်းအလုပ်ကိုလည်းလုပ်ခိုင်းပါတယ်။ရှန်ဖူဟာတိုင်းပညာသင်ရှင်ပေးမယ်လည်းတခါမှသင်မအခွင့်မရခဲ့ပါဘူး။တနည်းမနက်မှာတော့ចောင်းသားတွေကထုံးစံအတိုင်းလေ့ကျင့်နေကြတော့လီကအနားယူနေခဲ့ပါတယ်။အဲဒီနောက်မှာတော့ရှန်ဖူဟာចောင်းသားတွေရဲ့လှုပ်ရှားပုံကိုလိုက်ပြီးအတူလှုပ်လှုပ်ရှားရင်းကြမ်းတိုက်ဖို့မိနေခဲ့ပါတယ်။လီကဒါကိုသိတော့ရှန်ဖူကိုဒုံးနဲ့ရိုက်ခဲ့ပါတယ်။ဂျောင်းမုတ်တွေကိုတန်းနေပြီးလမ်းလျှောက်ခဲ့တာကြောင့်ရှန်ဖူဟာနှစ်ဆလောက်ကျန်းတိုက်ခဲ့ရပါတယ်။နောက်တစ်မှာတော့ចောင်းသားတွေကိုတိုင်ခွက်အစ်တွေတင်ပေးဖို့အတွက်လီကာရှန်ဖူကိုထောက်တိုင်တစ်ခုလိုအသုံးပြုခဲ့ပါတယ်။အစာကလေးကလည်းသူ့တိုက်ခိုက်ရင်မရှောင်မှုအမိန့်ပေးထားပါတယ်။ចောင်းသားတွေကိုဥမာပေကရိုက်နှက်ခဲ့ပြီးသင်္ကန်းစာအစ်စ်ကိုလည်းပြသနေခဲ့ပါတယ်။သူကိုယ်သူကွန်ဖူပညာရှင်ကြီးလိုဟန်ဆောင်ပြီးရှန်ဖူကိုရိုက်နှက်တာဟာပထမအဆုံးအချိန်တော့မဟုတ်တော့ပါဘူး။ရှန်ဖူဟာတခြားနေစရာမရှိဘဲသူ့ကိုကိုချင်းစားတဲ့သူတစ်ယောက်ကတော့ချက်ပြုတ်ရီသမားဖြစ်ပြီးသူ့ရဲ့တန်ရာတွေကိုစီးထည့်ပေးခဲ့ပါတယ်။တနေ့မှာတော့ဖိုင်ဟာမျိုးတွေကနောက်ထပ်ကွန်ဖူကျောင်းတခုရှိမှအနားယူဖို့အတွက်ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီထဲမှာတော့ချမ်းသာတဲ့စီးပွားရေးလုပ်ငန်းရှင်တစ်ယောက်နဲ့သားဖြစ်သူဖတ်ဒီဘိုလက်ပန်းတို့ရှိနေခဲ့ပြီးလက်ပန်းကဒီကျောင်းကတင်းတော်ရဲလားဆိုပြီးလဲစစ်ဆေးနေခဲ့ပါတယ်။တိုင်းဆရာကြီးကလည်းသူကြောင့်ဟာဒီမျိုးထဲမှာအကောင်ဆုံးလို့ကြွားလုံးထုတ်ခဲ့ပြီးမယ်လက်ပန်းကတော့စီးအောင်လို့မရခဲ့ပါဘူး။ចောင်းသားတွေတဲကတယောက်ကိုအုတ်ခဲသုံးလုံးပူပြီးတစ်ချက်ထဲနဲ့ရိုက်ချိုးပြခိုင်းခဲ့ပါတယ်။အဲဒီចောင်းသားဟာနောက်ွယ်မှာတော့လက်နာလို့အော်နေခဲ့ရပါတယ်။လက်ပန်းနဲ့ចောင်းသားလက်ဆွဲနှုတ်ဆက်တော့လဲကြက်ခိုင်တန်းဆွမ်းကြောင်းတက်တက်ဟန်ဆောင်ခဲ့တယ်ဆိုတာကိုလည်းသိခဲ့ရပါတယ်။ဒီတော့တာဘာနှစ်ယောက်ဟာလည်းဒီចောင်းကနေထွက်လာခဲ့ပြီးလီရဲ့တိုင်းចောင်းကိုသွားခဲ့ကြပါတယ်။ចောင်းပြင်မှာထိုင်ပြီးအနားယူနေတဲ့ဖိုင်ကိုမြင်တော့ចောင်းသားတွေအကုန်လုံးလဲရိုက်နှက်ခဲ့ပါတယ်။ဖိုင်ကတော့ပြန်ပြီးမတိုက်ခိုက်ခဲ့ပါဘူး။အဲဒီနောက်ရှန်ဖူလည်းဖိုင်ကိုចောင်းသားတွေဝိုင်းရိုက်တာမြင်တော့ကူညီပေးခဲ့ပါတယ်။ဖိုင်ဟာသူ့ရဲ့တိုင်းပညာအကူအညီနဲ့ရှန်ဖူကိုပြန်ပြီးတိုက်ခိုက်စေခဲ့ပါတယ်။အဲဒီနောက်တော့ရှန်ဖူကအနောက်မှနေပြီးခန္ဓာကိုရွေးရှားပေးတာကြောင့်ចောင်းသားတွေတိုက်ခိုက်တာကိုရှောင်ရှားနိုင်ခဲ့ပါတယ်။တိုက်ခိုက်နေတာကိုမြင်တော့ခရိယံဖုန်ကြီးရောက်လာခဲ့ပါတယ်။တကယ်တော့ခရိယံဖုန်ကြီးဟာလေယုံတိုင်းဆရာခံထားတဲ့သူတစ်ယောက်ဖြစ်ပြီးနောက်ဆုံးတစ်ယောက်အသက်ရှင်နေတဲ့မွေတိုင်းသမားကိုရှာဖွေပြီးတပ်ဖို့တာဝန်ပေးခံခဲ့ရတာပါ။ဒီတော့အဲဒီခရိယံဖုန်ကြီးကိုမြင်မြင်ချင်းပဲဖိုင်နဲ့ရှာဖူလည်းထွက်ပြေးခဲ့ရပါတယ်။ဖိုင်ကိုသူနေတဲ့နေရာစီခေါ်လာခဲ့ပြီးလက်ဖိတိုက်ခဲ့ပါတယ်။ဒဏ်ရာတွေရတာကြောင့်သူနဲ့တူတူတညအိတ်ခွင်ပေးခဲ့ပြီးဖိုင်ကိုလည်းကျေးဇူးတွေတင်နေခဲ့ပါတယ်။တစ်ဖက်မှာလည်းလက်ပန်းတို့တာဖာနေအောင်လီရဲ့ကြွားလုံးထဲမှာမျောနေခဲ့ပါတယ်။လက်ပန်းကမယုံတာကြောင့်အုတ်ခဲသုံးလုံးကိုချိုးပြခိုင်းခဲ့ပါတယ်။လီကထားရီကအုတ်ခဲသုံးလုံးကိုချိုးမဲ့စားတကယ်ဖိုက်ပြမယ်ဆိုပြီးလည်းပြန်ပြောခဲ့တယ်လေ။အဲဒီနောက်မှာတော့ရှန်ဖူကိုသူ့ចောင်းသားတွေကတယောက်နဲ့ရိုက်ခိုင်းခဲ့ပါတယ်။လက်ပန်းတိုက်ခိုက်တာကိုကြည့်ပြီးစိတ်လုံရှားနေခဲ့ကရှန်ဖူကတော့နောက်တစ်ချိန်အရိုက်ခံခဲ့ရပြန်ပါတယ်။တိုက်ခိုက်လို့အပြီးမှာတော့လက်ပန်းကလီရဲ့တပည့်တိုက်ခိုက်ဆွမ်းရည်ကိုသဘောချသွားပြီးအဲဒီကြောင့်မှပညာသင်ဖို့လည်းဆုံးဖြတ်ခဲ့ပါတယ်။ဒါပေမဲ့ရှန်ဖူရဲ့မျက်နှာကတော့အတွင်းကြီးနဲ့ဖိုင်းစီပြန်ရောက်လာခဲ့ပြီးရှက်နေခဲ့တာကြောင့်အခန်းထဲကိုဝင်ပြေးသွားခဲ့ပါတယ်။စဖိုမူကလည်းရှန်ဖူအရိုက်ခံရတာကနေ့စဉ်အလုပ်တစ်ခုလိုဖြစ်နေတယ်လို့ပြောပြခဲ့ပါတယ်။နောက်ပြီးကြောင်ရဲ့ဂုံတရင်ကိုထိမ့်သိမ့်ဖို့အတွက်ကြောက်ရွံ့တစ်ခုလိုမျိုးအသုံးချခံဖြစ်နေပြီလို့လည်းပြန်ပြီးပြောခဲ့ပါသေးတယ်။
အဲဒီနောက်တော့ဖိုင်လေဒေါ်သထွက်ကပကံလုံးကိုခေါင်းပေါ်တင်လိုက်ပြီးရှမ်ဖူကိုရအောင်ယူဖို့ပြောခဲ့ပေမယ့်ဖိုင်ရဲ့အရှောင်ဆွမ်းရည်ကအရန်ကိုတော်တာကြောင့်ရှမ်ဖူထိတော်ထိလို့မရခဲ့ပါဘူး။နောက်တနေ့မှနဲ့အိယာကနိုးတဲ့အခါမှာတော့ဖိုင်ဟာမရှိတော့ဘဲအရှောင်စကေးကြောင့်ရေးထားတဲ့နေရာပေါ်ကစာတွေကိုတွေ့ခဲ့ပါတယ်။အပြင်ဘက်မှာလည်းရှမ်ဖူလေးလာနိုင်ဖို့အတွက်မနေ့တုန်းကရှောင်းခဲ့တဲ့အကွက်တွေကိုကြက်မြင့်မှာအမှတ်လုပ်ထားခဲ့ပါတယ်။တကယ်တော့ဒီပညာဟာမွေတိုင်းပညာရဲ့အခြေခံပဲဖြစ်ပါတယ်။နေရံမှာရေးထားတဲ့စာကိုဖတ်ပြီးနားလေသဘောပေါက်ကဖိုင်တင်ကြပေးတဲ့အတိုင်းစတင်လေ့ကျင့်ခဲ့ပြီးခဏလေးအတွင်းမှာပဲတက်မြောက်သွားခဲ့ပါတယ်။တစ်ဖက်မှာလည်းဖိုင်ကခရီးရန်ဘုံကြီးနဲ့ပပင်းတိုးခဲ့ပြီးအနောက်ကနေလိုက်ပြီးရှောင်းခဲ့ရတာပေါ့။ခဏကြာတော့ဒါဟာထောင်ကြတစ်ခုဆိုတာကိုသဘောပေါက်လိုက်ပြီးလင်းယုံတိုင်းပညာရှင်ဆူရှန်ပေါ်ပေါက်လာခဲ့ပြီးတိုက်ခိုက်ဖို့အတွက်စိန်ခေါ်ခဲ့ပါတယ်။ဆူရှန်နဲ့ခရီးရန်ဘုံကြီးတို့ဖိုင်ကိုဝိုင်းပြီးတိုက်ခိုက်ပေမဲ့အဲဒီကနေထွက်ပြေးလွတ်မြောက်နိုင်ခဲ့ပါတယ်။ဒါပေမဲ့လည်းခဏကတစ်ခုလုံးဟာဒဏ်ရာတွေအများကြီးရခဲ့တာပေါ့။တစ်ဖက်မှာလည်းလက်ပိုင်းရဲ့အဖေဟာအကြောင်းကိုရောက်လာခဲ့ပြီးသူ့ရဲ့သားအခြေအနေကိုလာပြီးကြည့်နေခဲ့ပါတယ်။လီဟာရှမ်ဖူကိုရုပ်ထုလိုပြုမှုပြီးလက်ပန်းရိုက်တာကိုခံရမယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့ဒီတစ်ချိန်မှာတော့ရှမ်ဖူဟာပိုင်းရဲ့တိုင်းပညာနဲ့တိုက်ခိုက်မှုတိုင်းကိုရှောင်ရှားခဲ့လို့လက်ပန်းနဲ့သူ့ရဲ့အဖေပြေးဖက်မိပြီးမြေပေါ်လဲချသွားခဲ့တာပေါ့။ဒါကြောင့်လက်ပန်းတို့တားဖားလိုက်တခြားကြောင်ကိုထွက်သွားခဲ့ရပါတယ်။ဒီတော့လီကသူ့ကိုအရှက်ရစေတယ်ဆိုပြီးရှမ်ဖန်ကိုတရဇက်ထိုးနှက်ခဲ့ပါတယ်။ရှမ်ဖန်ဟာကြောင်ကနေထွက်သွားခဲ့ပြီးဒဏ်ရာရနေတဲ့ဖိုင်းနဲ့မထင်မှတ်တွေ့ခဲ့တာကြောင့်နွားတိန်ကိုတစ်ခုစီခေါ်သွားကဒဏ်ရာတွေကိုကုသပေးခဲ့ပါတယ်။တဖက်မှာလည်းလင်းယုံတိုင်ပညာရှင်ဆူရှန်နဲ့သူ့ရဲ့ဆရာရှန်ကွမ်တို့တွေ့ဆုံခဲ့ကြပြီးဖိုင်နဲ့တွေ့ဆုံခဲ့တယ်ဆိုတဲ့အကြောင်းကိုပြောပြခဲ့ပါရယ်။ရှန်ဖူဟာဖိုင်ပြန်တက်လာတဲ့အထိဂယုစိုက်ပေးနေခဲ့တာပေါ့။ခြေရာတွေဆွဲပေးခဲ့တဲ့နီလန်တစ်ခုနဲ့ပဲရှန်ဖူဟာသူ့ရဲ့တိုင်ပညာတွေကိုသင်ယူနိုင်တယ်ဆိုတာကိုသိရတော့မွေတိုင်ပညာကိုသင်ကြားဖို့အတွက်သဘောတူခဲ့ပါရယ်။ဒါပေမဲ့မသင်ပေးခင်သူ့ကိုဆရာလို့မခေါ်ဘူးနဲ့တိုင်ပညာကိုအသုံးပြုပြီးအကြံမဖတ်ဖို့နဲ့ဖိုင်နဲ့သူ့ရဲ့ပြိုင်ပွဲတွေတိုက်ခိုက်တဲ့အချိန်ကြားမွင်မှုအရင်မှားချခဲ့ပါရယ်။ဒီတော့ရှမ်ဖူဟာလည်းဒီရာတွေအားလုံးကိုလက်ခံပြီးလေ့ကျင့်ဆခဲ့ပါဗျ။နေရောညပါကြိုးကြိုးစားတင်ကြားခဲ့ပြီးရအနေငယ်လောက်ကြတော့ဖိုင်ဟာပိုခတ်ခဲ့တဲ့အရာတွေကိုပါတင်ကြားခဲ့ပြီးမှလည်းမစုံမနစ်စူးစမ်းတင်ယူခဲ့ပါဗျ။တနေ့ကျမ်းပေါ်မှာလှဲ့ပြီးကျမ်းတိုင်နေတော့လီကမြင်တော့ထုံစံတိုင်ဒုက္ခပြီးဖို့ရောက်လာခဲ့တာပေါ့။ဂျုံမုတ်ပုံးတဲ့ကိုခြေထောက်တွေနင်းပြီးလမ်းလျှောက်မလို့လေခြေလမ်းပြင်းတဲ့အချိန်မှာပဲရှမ်ဖူဟာကျမ်းတိုင်ဖက်ကိုခြေလမ်းတိုင်မှာဥအောင်ချနိုင်ခဲ့ပါဗျ။လီဟာလှဲ့ကြည့်ဖို့ကြိုးစားခဲ့ပြီးမှလည်းပြင်းပြထန်ထန်လေ့ကျင့်သင်ကြားထားတဲ့ training တွေကြောင့်ရှာဖူးဟာပို့ပြီးမြန်နေခဲ့ပါတယ်။ဒီအချိန်မှာပဲပြိုင်ဘက်ကြောင်းကရောက်လာခဲ့ပြီးအဖွဲ့ကောင်းဆောင်ကပြည်내3ခု Kung Fu Champion ဖြစ်ပြီးသူ့ကိုမြို့ထဲမှာရှိတဲ့တခြားကြောင်းတွေအလုံးလေးစားတဲ့အနေနဲ့လက်ဆောင်ပေးခဲ့ပြီးမှလည်းလီကလက်ဆောင်မပေးလို့ဆိုပြီးဒေါသထွက်နေခဲ့ပါတယ်။ဒီတော့လီကိုစိန်ခေါ်ခဲ့ပြီးမှအစာပိုင်းမှာတော့တုံ့ဆိုင်နေခဲ့တာပေါ့။ဒါပေမဲ့ကြောင်းသားအလုံးကကြည့်နေတာကြောင့်နောက်ဆုံးမှာတော့စိန်ခေါ်မှုကိုလက်ခံခဲ့ရပါတယ်။အဲဒီနောက်မှာတော့ပြည်내ချန်ပီယံကအချိန်ဖြုံးမနေတော့ပဲနှစ်ယောက်စလုံးကိုပညာပေးခဲ့ပါတယ်။နောက်ပြီးလီကကွန်ဖူးပညာကိုအခြေခံလောက်ပဲသိတယ်ဆိုတာကိုလည်းတက်သေးပြခဲ့ပါတယ်။အဲဒီချိန်မှာတော့ရှန်ဖူဟာကူညီခြင်းပေမဲ့ဆရာပိုင်ကိုတခြားသူတွေကိုအချမ်းမပပဲကိုဘသာကိုကာဝယ်ဖို့ပဲတိုင်းပညာကိုအသုံးပြုရမယ်လို့ကတိပေးတာကြောင့်ဝင်ပြီးမကူညီခဲ့ပါဘူး။လီနဲ့သူ့ရဲ့တပည့်တွေကိုအနိုင်ယူပြီးချန်ပီယံကြီးထွက်သွားတော့ကျောင်းသားတွေအကုန်လုံးလည်းသူ့ရဲ့နောက်ကိုလိုက်သွားခဲ့ကြတာပေါ့။အဲ့ဒီပြည်တဲ့နေမှာတော့နောက်တနေ့ရှန်ဖူဟာကျောင်းမှာတန်ရှင်းရေးလုပ်ခဲ့တော့ဆရာဟန်ခရီးကနေပြန်ရောက်လာခဲ့ပါတယ်။လီမတိုင်ရင်ဆီယာဟန်ကသင်တန်းကျောင်းဆရာပါဒီတော့သူတို့ဟာပြိုင်မဲ့ကျောင်းကိုအရှုံးပေးလိုက်ရတာဒီတော့ဒေါသထွက်ပြီးပြိုင်မဲ့ကျောင်းကိုသွားကပြည်내ချန်ပီယံကိုစိန်ခေါ်ခဲ့ပါတယ်ဆီယာနှစ်ယောက်အချိန်နဲ့ရှင်ပြိုင်နေကြပြီးနောက်ဆုံးမှာတော့ချန်ပီယံကဆီယာဟန်ကိုအစမပြတ်ထိုးနေတော့ရှန်ဖူလည်းဖက်နဲ့နဲ့ပြစ်ခဲ့တာကြောင့်ချန်ပီယံပို့ပြီးဒေါသထွက်ခဲ့ရပါတယ်အဲဒီနောက်တော့ရှန်ဖူကိုနှစ်ချက်လောက်ရပြီးပြန်တိုက်ခိုက်ဖို့ပြောခဲ့တော့ရှန်ဖူဟာကိုဘသာကိုကွာကွယ်ဖို့ပြန်ပြီးတိုက်ခိုက်ခဲ့ပါတယ်တန်ရှင်းသမားကချန်ပီယံကိုပြန်တိုက်ခိုက်နိုင်တာကိုကြည်ကလူတွေအားလုံးနဲ့အံ့ဩနေကြရတာပေါ့ဆီယာဟန်လည်းရှန်ဖူတိုက်ခိုက်နိုင်တယ်ဆိုတာကိုလုံးဝမသိခဲ့ပါဘူးတကားအပေါက်မှာရှန်ကွမ်ဟာဒီအချိန်မှာတည့်ရက်နေခဲ့ပြီးရှန်ဖူရဲ့တိုင်းပညာကိုကြည်ကမွေတိုင်းပညာနဲ့တိုက်ခိုက်နေတယ်ဆိုတာကိုပြန်ပြီးမှတ်မိခဲ့ပါတယ်အဲဒီနောက်မှာတော့ချန်ပီယံကိုအနိုင်ယူပြီးဆီယာဟန်နဲ့ချန်ဖူလည်းအကြောင်းကိုပြန်လာခဲ့ကြပါတယ်အကြောင်းကိုပြန်ရောက်တော့ရန်အနေငယ်လောက်ခီးသွားတရားရှိတယ်လို့យေတာထားတဲ့ဖိုင်းစီကစာတစောင်ကိုတွေ့ခဲ့ရပါတယ်ဖိုင်းကိုတွေ့ဖို့နွားတိန်ကောက်စီပြေးလာခဲ့ပေမဲ့လည်းဖိုင်းကထွက်သွားခဲ့ပါပြီဒီအချိန်မှာရှန်ကွမ်ရောက်လာခဲ့ပြီးဖိုင်ကတငယ်ချင်းလို့ပြောကခရီးကနေပဲချင်းပြရအောင်မလဲလို့မေးနေခဲ့ပါတယ်။နောက်ပြီးသူဟာသူ့ရဲ့တငယ်ချင်းဟောင်းဖိုင်ကို surprise လုပ်ချင်တာကြောင့်အရင်ဆုံးမပြောသေးနဲ့အောင်ဆိုပြီးလဲမှားခဲ့ပါတယ်။ရှန်ဖူလည်းဒါကိုတကယ်ယုံသွားပြီးသူ့ကိုကူညီပေးဖို့သဘောတူခဲ့တယ်လေ။အိမ်ကိုပြန်ရောက်တော့သူ့မွေးထားတဲ့ကြောင်လေးနဲ့မွေးဟောက်တိုက်ခိုက်နေတာကိုတွေ့ခဲ့ရပါတယ်။မွေးဟောက်ကပို့ပြီးအန္တရာယ်ကြီးတယ်လို့ထင်ရပေမဲ့ကြောင်လက်သေးထက်ပို့ပြီးအားနေတယ်ဆိုတာကိုသတိပြခဲ့ပါတယ်။ဒီတော့ဒီရာကိုကြည့်ပြီးကြောင်လဝါတိုင်းနဲ့မွေလက်တဲတိုင်းရောဆက်ပြီးပို့ပြီးအန္တရာယ်ရှိအောင်စူးစမ်းတီထွင်ခဲ့ပါတယ်။ဒီလိုနဲ့ဖိုင်ဟာခီးကနေပြန်ရောက်တော့ရှန်ဆူဇွဲကြိုးချပြီးတင်းနေရာကိုတွေးခဲ့ရပါတယ်။အစာပိုင်းမှာတော့ဒါကိုမယုံကြည်ပေမဲ့တကယ်တေးဟန်ဆောင်ခဲ့တာဖြစ်ပြီးဓာတ်နဲ့ပြစ်ပေါက်ခါတိုက်ခိုက်ခဲ့ပါတယ်။ဖိုင်ကိုဓာတ်နဲ့ပြစ်ပေါက်နိုင်ပြီလို့ထင်ခဲ့ပေမဲ့ဖိုင်ကရှောင်းနိုင်ခဲ့ပါတယ်။
အဲ့ဒီနောက်မှာတော့သူတို့နေရာတိုက်ခိုက်ကြပြီးဖိုင်ရဲ့တိုင်းပညာကပုံပြီးတာလုံနေတာကြောင့်နောက်ဆုံးမှာတော့တက်ပြစ်နိုင်ခဲ့ပါတယ်ရှန်ဖူနဲ့ဖိုင်ပြန်တွေ့ခဲ့ပြီးဖိုင်ဟာခီးကနေပြောင်းတော့အရင်ကထပ်ပုံပြီးပြောနေခဲ့တာပေါ့ဒီလိုနဲ့သူတို့နေရာတောက်မဲ့အခါကြီးဖိုင်ကွက်ထဲကိုတရရကအစိတ်ထည့်နေခဲ့ပါတယ်ရှန်ဖူဟာရှန်ကွန်ကိုဖိုင်ပြန်ရောက်တဲ့ဆိုတဲ့အကြောင်းကိုပြောခဲ့ပြီးပြန်ရောက်လာတော့ဖိုင်ကထွက်ပြေးသွားခဲ့ပါပြီဒီတော့ရှန်ကွန်ကလည်းသူ့ဘယ်သွားတယ်လဲဆိုတာကိုခံမှန်ပြီးအနောက်ကနေလိုက်လို့ရှန်ဖူလည်းသူတို့နှစ်ယောက်နောက်ကိုလိုက်ခဲ့ပါတယ်။လမ်းမှာရှန်ဖူဟာခရီးယံဖုန်းကြီးနဲ့တွေ့ခဲ့ပြီးသူ့ကိုတတ်ဖို့လဲစူးစမ်းနေကြတာပေါ့။ဒီလိုနဲ့နှစ်ယောက်သားတိုက်ခိုက်နေကြရင်ခရီးယံဖုန်းကြီးကပါလာတဲ့ဒါကြောင့်အသာစီးရခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့ရှန်ဖူကပဲနိုင်ပြီးတတ်ပစ်ခဲ့ပါတယ်။တဖက်မှာလည်းဖိုင်းနဲ့ရှန်ကွန်တို့ရာဇဝင်တစ်ခုကြားသူတို့ရဲ့မျိုးနွယ်စုကြားကတိုက်ခိုက်မှုကိုအဆုံးသတ်ဖို့အတွက်ရှင်းပြနေခဲ့ကြပါတယ်။အစပိုင်းမှာတော့လက်ရည်တူးခဲ့ကြပြီးမယ်။နောက်ပိုင်းမှာတော့ရှန်ကွန်ကအသာစီးရသွားခဲ့ပြီးတက်ခန်နီမှာပဲရှန်ဖူဂျားဝင်ဖြတ်ခါဖိုင်းကိုကယ်ဝဲခဲ့ပါတယ်။အဲဒီနောက်မှာတော့သူကဖိုင်းနဲ့မတိုက်ခိုက်ပဲသူနဲ့တိုက်ခိုက်ဖို့ပြောခဲ့ပြီးဖိုင်းကလည်းရှန်ဖူရဲ့လေ့ကျင့်မှုဟာရှင်းပြဖို့မလုံလောက်သေးတာကြောင့်တားမြစ်ခဲ့ပြီးမယ်။တားလို့မရခဲ့ပါဘူး။ဒီလိုနဲ့နှစ်ယောက်သားတိုက်ခိုက်နေကြတော့ရှန်ဖူကသူ့ရဲ့ကြောင်လက်သေးတိုင်းနဲ့မျက်နှာကိုကုတ်ချစ်ခဲ့ပါတယ်။အဲဒီနောက်မှာတော့မွေလက်သီးတိုင်းနဲ့ကြောင်လဝါတိုင်းတွေပေါင်းစပ်ပြီးအသည့်တီထွင်ထားတဲ့အနေနဲ့လင်းယုံတိုင်းပညာရှင်ကိုအနားယူခဲ့ပါတယ်။ဒီလိုနဲ့ဆရာသဘဲနှစ်ယောက်ဒီကနေထွက်သွားကြနေမှာပဲစဖုံမှုရောက်လာခဲ့ပြီးဖိုင်ကိုဒါနဲ့ထိုးဖို့ကြိုးစားခဲ့ပြီးမှဖိုင်ကအချိန်မီကာကွယ်ပေးနိုင်ခဲ့ပါတယ်။တကယ်တော့လင်းယုံတိုင်းပညာရှင်မျိုးနွယ်စုဟာစပိုင်တယောက်ဖြစ်နေပြီးသူခတ်တဲ့အစိမ့်နဲ့မကြခင်နှစ်ယောက်စလုံးသိရတော့မယ်ဆိုပြီးလည်းရည်နေခဲ့ပါတယ်။ဒါပေမဲ့ရှန်ဖူဟာအဲဒီအချိန်တော့ကလဖေးခွာကအရန်ပူတာကြောင့်သွားပြီးလဲခဲ့တာပါ။နောက်ဆုံးမှာတော့အစိမ့်ခွာကိုသူတောင်းမိပြီးဆိုတာကိုသိသွားပြီးချက်ချင်းပဲတေးဆုံးသွားခဲ့ပါတယ်။ဖိုင်ကရှန်ဖူအစ်တီထွင်လိုက်တဲ့တိုင်ပညာကိုချီးကျူးနေခဲ့ရင်းနဲ့ဒီဇလန်လေးကလည်းပြီးဆုံးသွားခဲ့ပါတယ်ခင်ဗျာ။